제가 이 나라를 지키게 된 훌륭한 군인 중 하나가 될 수 있다는 것을 모두에게 보여주셨습니다. 남아 플랫폼 프리테지 드랙 쿠틴 세피진의 남아르가 드린 아정야가 စစ်တပ်ထဲက လက်မခံလို့ တပ်သေးသွားခဲ့တဲ့ တောင်ကိုရီးယား လိန်ပြောင်စစ်သမီးရဲ့ အမှု အပိသက်အမိန့်ချတယ်ဆိုတဲ့သတင်းကို တင်ဆက်ပေးပါမယ်။ အမျိုးသားကနေ အမျိုးသမီးအဖြစ် လိန်ပြောင်လဲခွဲစိတ်မှု အပြီး စစ်တပ်ထဲကနေ ထုတ်ပယ်ခံလိုက်ရပြီးတဲ့နောက် ယခုနှစ်အစောပိုင်းမှာ တေကြောင်းကြံစီသွားခဲ့တဲ့ လိန်ပြောင် တောင်ကိုရီးယားစစ်သမီးအတွက် သူမကွယ်လွန်ပြီးတဲ့နောက် စစ်တပ်ကသူ့ကို အမျိုးသမီးအဖြစ်သတ်မှတ်ပြီး စစ်တပ်မှထုတ်ပယ်ခြင်းကိုပယ်ဖျက်ဖို့ အောက်တိုဘာလ 9ရက်နေ့မှာ တောင်ကိုရီးယားတရားရုံးတော်ကနေအမိန့်ချမှတ်လိုက်ပါတယ်။ China New Asia သတင်းရဲ့ရေးသားဖော်ပြချက်အရစစ်တပ်ထဲတက်ကြွကြီးရာထူးတာဝန်ထမ်းဆောင်ခဲ့တဲ့ပြုံးဟူရီစုဟာစစ်မှုထမ်းဆောင်နေစဉ်ကာလအတွင်းခွဲစိတ်ကုသမှုပြုလုပ်ပြီးအမျိုးသမီးစစ်တပ်အမှုရအဖြစ်သို့ပြောင်းလဲခြင်းနေခဲ့ပါတယ်။ ဒါပေမဲ့လည်းကြားမှခွဲခြားသတ်မှတ်ခြင်းနဲ့စစ်ရေးတာဝန်ထမ်းဆောင်မှုမှာအရေးချင်းနဲ့မတင်တော်ဘူးလို့ဆိုကာ သူမကို 2020 ဇန်နဝါရီမှာစစ်တပ်ကနေထုတ်ပယ်ခြင်းခံခဲ့ရပါတယ်။ ပြုံးဟာဒီအတွက်ယာရုကနေပြန်လဲအနှင်းခံရဖို့တရားရုံးတော်တက်ခြင်းတွေရှိနေခဲ့ပေမဲ့လည်းအမှုကိစ္စမပြီးပြတ်ခင်မတ်လာမှာပဲသူမကိုသူမအဆုံးစီရင်သွားခဲ့တယ်လို့သိရပါတယ်။ပြုံးရဲ့လိန်ပြောင်းလဲလိုက်ခြင်းကိုဥပဒေအရအတိမတ်ပြုပေးထားပြီးဖြစ်ကာစစ်တပ်အနေနဲ့အမျိုးသမီးတွေရဲ့ခန္ဓာကိုယ်ကြံ့ခိုင်မှုနဲ့တာဝန်ထမ်းဆောင်မှုသတ်မှတ်ပိုင်းခြားမှုတွေနဲ့ပတ်သက်လို့စံနှုန်းတ
စစ်တပ်ကထုတ်ပယ်ခြင်းတွေမှာစိတ်ပိုင်းဆိုင်ရာနဲ့ရုံးပိုင်းဆိုင်ရာမတန်စွမ်းခြင်းတွေကြောင့်မရှိဘူးလို့တရားရုံးတော်ကပြောကြားခဲ့ပါတယ်။တောင်ကိုရီးယားတရားရုံးတော်ကချမလိုက်တဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နာမယ်ဆိုတဲ့အကြောင်းတောင်ကိုရီးယားစစ်တပ်ကအစီရင်ခံစာထုတ်ပြန်ထားပြီးလက်ရှိအချိန်မှာတော့အယူခံဝန်ရံဆုံးဖြတ်ချက်တွေနဲ့လုံဆောင်ချက်တွေမလုံဆောင်မီပြည်စုံနဲ့ဆ
ဆိုပြီးဆုံးဖြတ်ချက်ဟာတကယ်ကိုမှအတိတ်ပဲပြောရလို့ကျွန်တော်ယုံကြည်ပါတယ်။တောင်ကိုရီးယားမှာလိင်ပိုင်းဆိုင်ရာနယ်လူနည်းစုလိင်ပြောင်းအဖွဲ့အစည်းတွေအတွက်အခြားသောတိုင်းသူပြည်သားတွေလို့စစ်တပ်ထဲမှာတာဝန်ထမ်းဆောင်ဖို့လမ်းကြောင်းဖောက်နိုင်မှုဆွေးနွေးမှုအတွက်အစားလဲဖြစ်ပါတယ်လို့တောင်ကိုရီးယား LGBT လူအခွင့်ရေးထောက်ခံသူနဲ့တက်ကြွလှူရှာသူအိုဆိုရီကရိုက်တာတင်ဌာနသို့ပြောကြားလိုက်ပါတယ်။တောင်ကိုရီးယားနိုင်ငံမှာအမျိုးသားစစ်တပ်သားတွေဟာစစ်ရေးတာဝန်ကိုအနည်းဆုံး20လလောက်ခန့်တာဝန်ထမ်းဆောင်ဖို့လိုပြီးတော့စစ်တပ်အင်အားအရန်တက်ဖွဲ့ဝင်2.5ခန့်တန်းနဲ့စစ်တပ်အမှုရန်9သိန်းခွဲရှိရလို့သိရပါတယ်။